Aleluia. We are one, we are them all. ရွေးကောက်ပွဲမူပေါင်းပြုပြင်ပြောင်းလဲရေးပူးပေါင်းဆောင်ရွက်မှုအဖွဲ့ ERCB ဟာဧပြီလမှာပြုလုပ်တော့မယ့်ဂျာဖြတ်ရွေးကောက်ပွဲနဲ့ပတ်သက်ပြီးရန်ကုန်မြို့လှိုင်မြို့နယ်ကံလန်းကဒီမိုကရေစီစင်တာမှာသတင်းစာရှင်းလင်းပွဲပြုလုပ်ခဲ့ပါတယ် ERCB အနေနဲ့ဧပြီလမှာပြုလုပ်မယ့်ဂျာဖြတ်ရွေးကောက်ပွဲနဲ့ပတ်သက်ပြီးမဲစင်းဘလူဦးရေရဲ့600ခန့်ဆုံးကြော်သာမဲစင်းကိုလာရောက်ကြည့်ရှုရသေးတဲ့အတွက်မဲပေးသူဦးရေနေပါသွားမှာကိုစိုးရိမ်နေပါတယ်ရွေးကောက်ပွဲကော်မရှင်အနေနဲ့ဂျာဖြတ်ရွေးကောက်ပွဲနဲ့ပတ်သက်ပြီးအသိပညာပေးတာတွေကိုကာတွန်းတို့ဇလန်းတို့တွေပြသတဲ့တမန်ရိုးကျနီလန်းတွေထက်အများပြည်သူစိတ်ဝင်စားတဲ့နေရာတွေ TV channel တွေမှာပါပြုလုပ်စီခြင်းတယ်လို့ဆိုလာသူကမက်ရွှေကြီးဝင်းပါဒီဘက်ကော်မရှင်ကလက်ရှိမှာတင်းမီဒီယာတွေမှာကြီးညာတာပြုလုပ်ပါတယ်နောက်ပြီးတော့သူတို့ဒီလိုမျိုးချိုးပေါ့နော်ကာတွန်းတို့ဇလန်းတို့တွေထုတ်ပြန်တာရှိပါတယ်ဒါတမန်ရိုးကျနီလန်းပေါ့နော်ဒါပေမဲ့ဒီလိုဂျာပြည့်ရေးောက်ပွဲဟာလည်း2015အဖွဲ့ဖွဲ့ရွေးကောက်ပွဲလို့ပဲမြန်မာနိုင်ငံရဲ့နိုင်ငံရေးဖြစ်စဉ်အတွက်အရေးကြီးတဲ့ရွေးကောက်ပွဲတစ်ခုဂျာပြည့်အေရွေးကောက်ပွဲအေရီယာနေပါဆိုလဲအဲ့ဂျာပြည့်အေရွေးကောက်ပွဲကျင်းပတဲ့နေရာတွေမှာရှိတဲ့တိုင်းသားတွေရဲ့တိုင်းသားပါတီတွေပါဝင်တိုင်းသားတွေရဲ့အရေးကြီးတဲ့ရပိုင်တွေတစ်ခုဖြစ်ပါတယ်အဲ့လိုမျိုးကိုပို့ပြီးမိမောင်းဖို့ထောက်ပြစေလို့ပါတယ်နောက်တစ်ခုကအများပြည်သူပုံပုံစိတ်ဝင်စားနိုင်တဲ့ကျွန်မနိုင်ငံမှာပုံမှန်တုံးနေတဲ့သတင်းစာနဲ့ရုပ်မြင်သံကြားမှာဒင်းတူတွေထုတ်လွှင့်ခြင်းကာတွန်းဆက်လက်တွေအပြင်ကိုဒီမှာဟိုတိုင်တန်ဟန်လိုပဲဟိုမှာအများကြီးသူ public space တွေနောက်ပြီးတော့နိုင်ငံမှာအများကြီးသူစောင့်ကြည့်ရတဲ့စိတ်ဝင်စားရတဲ့ဥပမာမြန်မာ idol လို့နေရာမျိုးမှာပေါ့နော်ဒီကောက်ပဲ audition နေရာနေတဲ့ဆိုရင်မြန်မာ idol လို့နေရာတော့ကိုညာရေးထိုးတဲ့နေရာမှာဆိုပြီးသူတွေအဓိကကျွန်မပြောနေတာတော့ပြီးသူတွေစိတ်ဝင်စားမှုမြင့်ဆုံးတဲ့နေရာမှာဒီင်းတွေကိုထုတ်လွှင့်ပေးသေးချင်တာပါလို့မဲဆန္ဒနဲ့တခုရဲ့ပြောရေးဆိုခွင့်ရှိသူလို့ဆိုနိုင်တဲ့လွတ်တော်ကိုယ်စားလှယ်ကိုရွေးချယ်တဲ့နေရာမှာမဲပေးသူတွေနေပါရင်ဘလို့အကျိုးဆက်တွေဖြစ်လာမလဲမဲပေးတဲ့လူဦးရေကျတယ်ဆိုလို့ရှိရင်ဒီမဲဆန္ဒနယ်မှာရှိတဲ့လူဦးရေကိုတော့ကိုစားစနစ်အရကိုစားပြုလို့တက်သွားတာမှန်ပေမဲ့လူတွေပါဝင်ကြစင်တာဖြစ်တဲ့အတွက်ကြောင့်ဒီလွတ်တော်ကိုယ်စားလှယ်ရဲ့အနေအထားကစဉ်းစားစရာဖြစ်လာတာပေါ့နော်ရွေးကောက်ပွဲမတိုင်ခင်ကာလတည်းမဟုတ်ပဲရွေးကောက်ပွဲကာလပြီးဆုံးတဲ့အထိ ERCB အနေနဲ့ရွေးကောက်ပွဲကော်မရှင်သားမကရွေးကောက်ပွဲရှင်ပြိုင်မဲ့ပါတီတွေပါတီဝင်တွေကိုပါစောင့်ကြည့်လေ့လာသွားမှာဖြစ်ပါတယ်။ရွေးကောက်ပွဲဆိုတဲ့နေရာမှာအထွေထွေရွေးကောက်ပွဲတစ်ခုတည်းတည်းမဟုတ်ပဲရွေးကောက်ပွဲတိုင်းကိုအစဉ်တစိုက်စူးစမ်းအားထုတ်စေချင်တယ်လို့မန်နေဂျာကပြောပါတယ်။ဒီရွေးကောက်ပွဲဖြစ်စဉ်ကအထွေထွေရွေးကောက်ပွဲတစ်ခုတည်းမဟုတ်ပဲနဲ့ရွေးကောက်ပွဲဖြစ်စဉ်တိုင်းကိုပေါ့နော်ဟိုပေါင်ပတ်သက်တဲ့လူတွေအားလုံးကနေပြီးတော့မှအစဉ်တစိုက်ပေါ့နော်စူးစမ်းအားထုတ်နေစေချင်တာပါ။ဟုတ်ကဲ့။